mingla ba mizima live tv channel ko akha mae chishu nai ma phit bi data bida zalan twae ri season ni ko 180 channel ne pyan le chishu nai mae mizima tv application ko download lou ni atong pyu ni ro ko tin set pe daw ma phit par de mizima tv application ko phone le ga browser ri ga ni tsin download lou nai ma de chrome firefox opera sare browser ri ye address ba ma link ko yait the lai ba alu alyaw download lou bi install lou pe daw ma phit par de phone ye screen ma paw ni de mizima tv application ga ni thong pyu lo ya ba bi အာဇာဒနင်မှာတော့နွေရာသီအပြောင်းအရွှေ့ကာလကချယ်စီအသင်းကနေယူရိုတန်တရာနဲ့ရီယယ်မက်ဒရစ်ကိုရောက်ရှိလာခဲ့တဲ့ဟာဇတ်ဟာအစပိုင်းမှာအထနေနေပေမဲ့အသင်းမှာကောင်းမွန်လာလိမ့်မယ်လို့ဇီဒန်းကပြောပါတယ်။ဟာဇတ်ဟာပေါင်တန်ရာကြောင့်ရီယယ်ရဲ့ဆယ်တာဘီကိုနဲ့လာလီဂါအဖွင့်ပွဲအပြင်ဒီယာသီရဲ့ပထမဆုံးပွဲစဉ်၃ပွဲကိုလွဲချော်ခဲ့ပါတယ်။ဒါပေမဲ့သူ့ရဲ့အသင်းသစ်အတွက်ဂိုးသွင်းတာနဲ့ဂိုးဖန်တီးတာတွေကိုတော့မလုပ်နိုင်သေးပါဘူး။ရီယအသင်းဟာဒီဘက်မှာတော့မြို့ကန်ပြိုင်ဘက်အက်တလက်တီကိုအသင်းနဲ့ရင်ဆိုင်ကစားရတော့မှလည်းဖြစ်ပါတယ်။ကျွန်တော်တို့မှာရှိတဲ့ကစားသမားရဲ့အရေးချင်းကိုသိထားပါတယ်။ဘယ်ခိုက်တက်မှာမဆိုသူကတုတ်ပြန်လိမ့်မယ်ဆိုတာကျွန်တော်တို့သိပါတယ်။စီဗီလာနဲ့ပွဲမှာဒါကိုသူလှုပ်ဆောင်ခဲ့ပြီးပါပြီလို့ဇီဒန်းကတောက်ကြနေ့သတင်းစာရှင်းလင်းပွဲတစ်ခုမှာပြောခဲ့ပါတယ်။ဟုတ်ပါတယ်လူတိုင်းကတော့သူ့စီကနေအများကြီးမျှော်လင့်ထားပြီးဒါကိုသူကလည်းသိပါတယ်။ဒါပေမဲ့ကျွန်တော်တို့သူ့ကိုထောက်ပံ့ပေးနေမှာဖြစ်ပြီးကျွန်တော်တို့နဲ့အတူသူရှိနေပါတယ်။သူဟာတပွဲပြီးတပွဲရီယယ်မက်ဒရစ်မှာကျွန်တော်တို့အလိုရှိတဲ့ကစားသမားဖြစ်တယ်ဆိုတာသိကြပါတယ်လို့ဇီဒန်းကပြောပါတယ်။